ြည့်စုံတာပေါ့တားလေးရှင်တော့ဝင်းနေနေမပေါ့ရရအလုံးပြည့်စုံပါတကယ်ပြည့်စုံရတာအာပြည့်စုံပါတကယ်ပြည့်စုံရတာအာပြည့်စုံပါရခင်ဗျာပြည့်စုံပါရဟိုခေါ်ချင်တဲ့လူတယောက်မှမရှိဘူးလားဖေအဲခေါ်ချင်ရင်တော့မင်းမေကိုခေါ်ချင်တော့သူအဲ့ဒါကြိုက်အေးမင်းသားကိုခေါ်ချင်ခေါ်ပေးရတူရှိလားငါအရင်သိချင်တယ်ငါလည်းမြင်လည်းမမြင်ဘူးကြည်လည်းမသိဘူးကျွန်တော်ကတော့ကျွန်တော်အမေကိုပဲခေါ်ချင်ပါတယ်လူငယ်တဲ့နေ့20လောက်ကမဆင်တော့ကျွန်တော်တို့ကအမွေးနေပွဲရမ်းလုပ်တယ်လေအဲ့တော့ကဆိုရင်လူပြားလောကကြီးကလည်းစီကားရယ်လူတွေကလည်းအများကြီးပဲတပည့်ကြီးကလည်းအများကြီးအဲ့လိုအိတ်ဘဝလေးကိုပြန်ပြီးတော့တတိယပါမဆင်ကိုထူးထွေတော့မတောင်းတော့ဘူးသူအဓိကသူ့ကိုပေးထားပြီလူငယ်တဲ့နေ့20လောက်ကမဆင်တော့ကျွန်တော်တို့ကအမွေးနေ့ပွဲရမ်းလုပ်တယ်လေအဲ့တော့ကဆိုရင်လူပြားလောကကြီးကလည်းစီကားရယ်လူတွေကလည်းအများကြီးပဲတပည့်ကြီးကလည်းအများကြီးအဲ့လိုအိတ်ဘဝလေးကိုပြန်ပြီးတော့တတိယပါအခုလည်းဘာဖြစ်ဖြစ်စုတရားတို့ခိုင်နှင်းကြီးတို့ရမုံမြင့်မြတ်တို့အဓိကတော့တားလေးပေါ့ဘေးမှာရှင်နေတယ်အရန်ပျော်သွားတယ်ပေါ့ဒါအထင်တော့ဒီနေ့မနေ့မှလေဒီလိုမျိုးဒီတိုင်းပဲအေးစေးခင်းတဲ့တွေတွေးမဲ့ဆိုရင်လှုပ်တာစာနေစင်းတွေကလည်းရုတ်တရက်ရောက်လာတယ်အဲ့လိုတပည့်တွေကလည်းရောက်လာတယ်ကျွန်တော်အယံဝန်တာအာပြည့်စုံတာပေါ့တားလေးရှင်တော့ဝင်းနေနေမဟုတ်ပါဘူးရရအားလုံးပြည့်စုံပါတကယ်ပြည့်စုံရတာအာပြည့်စုံပါတကယ်ပြည့်စုံရတာအာပြည့်စုံပါရခင်ဗျာပြည့်စုံပါရဟိုခေါ်ချင်တဲ့လူတယောက်မှမရှိဘူးလားဖေအဲခေါ်ချင်ရင်တော့မင်းမေကိုခေါ်ချင်တော့သူအဲ့ဒါကြိုက်အေးမင်းသားကိုခေါ်ချင်ခေါ်ပေးရတူရှိလားငါအရင်သိချင်တယ်ငါလည်းမြင်လည်းမမြင်ဘူးကြည်လည်းမသိဘူးကျွန်တော်ကတော့ကျွန်တော်အမေကိုပဲခေါ်ချင်ပါတယ်သူကတော့အဲ့လိုပဲဖြေလိုက်မယ်ကျွန်တော်အဖေကိုပေါ့နော်အခုလည်းရှိတော့ကျွန်တော်အဖေကိုအင်ဂျီနှစုံတော့ကျွန်တော်ဝယ်ကဲပေးပါလေ။နောက်ထပ်လည်းဝေဖို့အစီအစဉ်ရှိပါတယ်ပေါ့နော်။ဘာဖြစ်ဆိုခက်တာကတော့ဟိုအဖေကသူ့ site ကကြည့်မြန်မာပြည်မှာမရောပေါ့နော်။ကတော့ဘာကြီးကျွန်တော် 4XL ပွတ်တာ။အဲ့တော့ခါလေ 48 ပွတ်တော့ကျွန်တော်ချွတ်ပြန်နေတယ်သူကဘယ်နဲ့မှာဝယ်ရရှားပေါ့နော်။အဖေကလည်းဖနက်မလို့ချင်းဟိုကဘက်ကလည်းဟိုအဖေကကဘက်လို့ချင်းတာပေါ့နော်။ကျွန်တော်ကဘက်လည်းရှားတဲ့ချိန်မှာလည်းဟိုရှားတယ်။ဆိုတော့ဟိုပေးဖို့လက်ဆောင်ရနေငယ်ရှားကနေလည်းမာရမယ်ဆိုတော့သူကပေါ့ဟိုထက်ပြီးတော့စောက်ရအောင်မှာအော်နောက်ထပ်တော့ဟိုရှာနေတုံးပါကျွန်တော်ကြိုက်တဲ့ဒီဇိုင်းတွေမတွေ့သေးလို့ဟာဒါတော့လိုချင်တာတော့ရှိတာပေါ့ဒါမဲ့သူပေးတဲ့အချိန်ကျမှပဲရမှာပေါ့ကျွန်တော်ပါလိုချင်တယ်ဆိုတော့ခုတလောကအင်တာဗျူးမှာပြောပြီးပြီလေအဲဒါသူကခုတိအခုတိလူမျိုးကြီးဆိုတော့လေကျွန်တော်လည်းဒီလိုပဲနေရတော့ဗျာအတိတ်လည်းမမီရောက်တော့စိတ်ဆိုးအောင်နေနိုင်ရပါလေဟိုအပျော်ဆုံးကတော့သူအလုပ်ရတော့အဖေကို30လားဟုတ်အမေကို20သူလာကြောတယ်နေပေါ့ငွေကြောင်းမဟုတ်ပါဘူးအဲ့ဒါကတော့သူလိုအားကဟိုပထမဆုံးကြောတဲ့အချိန်မှာအဲကျွန်တော်တော်တော်ပျော်ပါတယ်ဒါမှကျွန်တော်အတွက်အနေနဲ့ကျွန်တော်မိဘကိုအဲ့လောက်လေးပဲပေးရတဲ့အတွက်ဟိုကျွန်တော်တော့မကျေနပ်သေးဘူးပေါ့ဒီထက်မကပို့ပြီးတော့ပေးနိုင်အောင်လည်းဟိုစူးစမ်းစီချင်ကျွန်တော်ရဲ့ဘဝတခြားလုံးမှာကျွန်တော်အဖေအမေကျွန်တော်အမြဲတမ်း GU site ပေးတဲ့ဆိုတော့ပေါ့နော်ကျွန်တော်ကဘာကြီးမှာအရေးကြီးဆုံးသူတွေကတော့ကျွန်တော်မိဘပဲရှိပါတယ်ဆိုတော့အာကျွန်တော်သူတို့နေရာကိုပေါ့နော်ကျွန်တော်မိဘတွေကိုဟိုကောင်းကောင်းလေးကျေးဇူးပြန်ဆက်ချင်ပါတယ်ဖြစ်နိုင်ကျွန်တော်အသက်ပါပေးချင်တယ်ဟိုဒါပေမဲ့ဟိုအကောင်းဆုံးတော့ဖြစ်နိုင်အောင်ပေါ့နော်သူတို့ဟိုယုံကြည်လို့ရတဲ့အချိန်ဂုဏ်ယူလို့ရတဲ့အချိန်ကျွန်တော်သူတို့ကောင်းဆုံးနဲ့ပေါ့နော်ပြန်ဆက်စီပြန်ဆက်စီကြည့်ပါလေကျွန်တော်ကစိတ်ပူရာအမေရိကသွားတော့လေ၃နှစ်လေတယောက်တည်းထားတော့သူတို့အတန်းထဲမှာကလပ်သွားရတူရှိတယ်စီကရက်တောက်တယ်ရဲတောက်တယ်တစ်ခါကျရင်လည်းဟိုဂျင်ဂျာလိုဟာမျိုးပေါ့အမေရိကမှာတာရရုံးနေတယ်
အဲ့တော့ကျွန်တော်တာသွားလာမသွားဘူးလားလို့မေးတော့တာမသွားဘူးတဲ့အဲ့ဒါနဲ့ကျွန်တော်ရော်တိုင်းရော်တိုင်းစုံစမ်းကြည့်တော့လေ तू မသွားဘူးဆိုတာတွေ့ရရက်လည်းခုတိမတော့သေးဘူးအဲ့တော့ဘယ်လိုပြောမလဲဆိုတော့ဒီချိန်မှာမင်းစေဝါတားကောင်မဖြစ်ရင်ပြီးရောဆိုပြီးကျွန်တော်အရန်စစ်ဘူးခဲ့တာငငယ်တည်းရလीအဲ့ဒါအဲ့ဒါကြီးလွတ်နေတာတခုတည်းနဲ့ကျေးဇူးတင်တာအခုသူကအရလည်းမတော့ဆေးလည်းမတော့ဘူးဆိုတော့ club team တော့ဘာလဲနော် club တော့ဘာသွားလို့စူရာပြောတာမဟုတ်လीသူမသွားတဲ့အတွက်ကျွန်တော်ကဘာလို့ပြင်ညဆိုရင်အစောကြီးအိမ်ပြန်ရောက်နေပြီအဲ့ဒါအဓိကအိမ်ပြန်ရောက်ပြီးအိပ်ပြီးဆိုရင်ဒါကြောင့်စိတ်ချတယ်တခါတော့ဆိုရင်အမေရိကန်တော်ဘုနောက်ဆုံးနှစ်သူ့လင်းမြန်တက်ခံနေမှာကျွန်တော်သူ့နှုတ်ဆက်ပြန်လာတော့ကျွန်တော်အိပ်ပျော်သွားတယ်ဒီမှာလင်းမြန်တက်သွားတာနိုင်ဝဲလောက်ရှိတော့အိမက်ဆိုးရင်မက်မက်တော့ကျွန်တော်အရန်ကိုလက်နိုးလိုက်စောကြီးပြန်တော့ဘုရားကောင်းတော်တယ်နောက်တက်14နာရီခြံသေးတယ်အဲနောက်နားမှာဟောင်ကောင်မှာနားမှာ2နာရီအဲနဲ့ကျွန်တော်ကုကေမက်ကိုတက်ပလန်နဲ့ထောင်လိုက်တယ်အဲ့တူရဲ့ flight ကိုရပြီအဲ့လင်းမြန်လေးရွေ့တော့တညာလုံးတိုက်ဆောက်14နာရီလုံးပြန်စင်ရှင်းမှာတိုက်ဆောက်သူအိုင်းတော့ဟောင်ကောင်ရောက်တယ်အဖေရောက်ပြီဆိုတော့ကျွန်တော်အရင်ပြောတယ်နော်အဲ့လီလေးစိတ်ကြီးလည်းရောက်ပြီအင်တာနက်လည်းရပြီဆိုတော့ချိန်ကြမှာကျွန်တော်အေးရတာကျွန်တော်အပြားကန်းနဲ့မှလည်းစားတော့စားပြီးတိုက်ဆောက်တာအေးပဲအဲ့တော့ရက်စိတ်ပူသွားတယ်အိမ်မက်ကလည်းတော်တော်ဆူတယ်ဒီလိုပါဘုရားကိုဆွတ်တောင်းတယ်ငွေတွေကပြုတ်ခဲ့တဲ့ကိုယ်တွေကြောင့်ဒါနတိလသရဏပါဝနာဘောနော်အလူတွေကြောင့်ဒီကလေးအနေဖြစ်ပါစေလို့ဆိုတာကတော့ဘုရားမှာအထူးဆန်းပါတော့မြစ်ဖြစ်ခဲ့တဲ့ဟုတ်ဘုရားတိခဲ့တာလားဘုရားလည်းမဖြစ်ဘူးလားဘုရားလည်းအနေကြီးအစကောင်းလို့ရတာခုမှတိရအောင်လို့တိခဲ့တာအဖေကျွန်တော်ပြောပြပါတယ်ဆိုကျွန်တော်ငိုကိုတည်းကတိပြီးသားပါအဲ့လိုမျိုးတိရတဲ့အတွက်လည်းဟိုကျွန်တော်ဘက်ကနေအာနာတယ်ဒနာတယ်အကနေယူပြီးတော့ပေါ့နော်ကျွန်တော်ဒီအမေရိကန်မှာတွားတင်ထားတဲ့ပညာကို၎င်းမဖြစ်အောင်ကျွန်တော်ကြိုးစားမယ်ဆိုတော့အဲ့လို motivation နဲ့ကျွန်တော်ယူရပါတယ်ပြီးတော့ကျွန်တော်ဒီလိုအဖေတယောက်အနေနဲ့ရခဲ့ရတယ်ဟိုကျွန်တော်တော်တော်လေးကိုကန့်ကောက်ပါတယ်ဆိုတော့ပြောချင်တယ်ခင်ဗျာဟိုအမြဲဆုံးမတယ်အဆုံးမတယ်ဒါလေးရှင်အပါနေကြတဲ့အားဖြစ်ပေါ့ခါလေးရှင်အမေဖေကိုအမြဲတမ်းဂီ OR ဂီစရမယ်လေးစားရမယ်ပေါ့နော်ဟိုဘွားကိုအမုန်းမခံအောင်ကြော်ဖြတ်ရမယ်အဲ့လိုမျိုးဆိုရင်ကျွန်တော်ပြောပါတယ်မဆုံးပါဘူးအဖေကကျွန်တော်ဟိုတော်တော်လေးကိုတင်ပေးခဲ့တဲ့ချိန်အများကြီးရှိပါတယ်ဟုတ်အဲအလိုပြောမလဲဒါကတော့ဗျာဟိုအမြဲတမ်းသူကကျွန်တော်မွေးနေ့တွေကိုဂျုံတဲ့ခါလာပါတယ်လာပါတယ်လိုအပ်တာလဲဝိုင်းကူညီပါတယ်အဲမင်းเนี่ยကျွန်တော်ဆက်တော့နေပြီးတော့ရောက်နေတယ်ဟုတ်ဆိုတော့မင်းကလာတယ်ကျွန်တော်မွေးနေတယ်။တာမွေးနေလဲကျွန်တော်တော့တူရှိပါ။ဒါနဲ့နေဟိုအရာရာပြည့်စုံတယ်။ဟုတ်ပါဘူးမင်းကဒါမက်ဆေ့ကိုဖုန်းဆက်ပြီးတော့ဖိတ်ပြီးဖိတ်လိုက်တော့တခါတည်းမွေးလက်ဆောင်နောက်လိုက်ပြီးလား။အာကျွန်တော်တို့ကမွေးလက်ဆောင်ပေးလိုက်တယ်တယောက်နဲ့တယောက်လေ။ဟလာကိုတို့ကုစားရှိခွင့်ကြီးမယ်အပြန့်လန်ပေါ့။တားလေးကိုနှစ်ယောက်တိုင်ပြီးဆောက်ချောက်မယ်ဒါအဓိကပါပဲ။ဟုတ်ဘာလို့ပြောပါperfect ဖြစ်တယ်ပေါ့နော်ကျင်းနေပါလေဟုတ်သူကကျွန်တော်လူတာအများအားကူညီပေးပါလေဘေကားပစ္စည်းတွေဘာတွေညာတွေတောင်းရင်သူပေးပါလေဆိုတော့လေအစိုးရထူးထွေတော့မတောင်းတော့ပါသူအဓိကသူ့ကိုပေးထားပြီညာညာမစရာကောက်ပါဦးမကောက်ပါဦးတော့ကြကောက်ပါဦးမယ်အဲ့တော့အခုလို့လာပြည်နေမှာမွေးနေရလဲဖြစ်တယ်တားလေးကလည်းဘေးမှာရှိတယ်ကိုချစ်တဲ့သူတွေရောအားလုံးရှိတယ်နောက်ပြီးတော့မပြောလို့ပဲစာရင်းစင်းကလည်းစုံစီတွေ့ရတဲ့အရမ်းမတာပါလေကျေးဇူးလည်းတင်ပါတယ်အာလူတွေအားလုံးလည်းဟိုအခက်အခဲရှိတဲ့လူတွေရှိမယ်အားလုံးအဆင်ပြေကြပါစေကျန်းမာပါစေချမ်းသာပါစေအသက်ရှိပါစေပြီးခင်ပါစေเนาะတိုက်သူပြည်သားလူအားလုံးအတွက်ပေါ့ပရိသတ်တွေဆုတောင်းပါတယ်ကျေးဇူးတင်ပါတယ်เนาะ